ဂျာမန်နိုင်ငံသားရဲ့ဝင်ကြီးဆက်မာဂေရီယဲဟာဘာစီလိုနာလက်စ်ရမ်ဘလာအကြမ်းဖက်တိုက်ခိုက်မှုမှာတေဆုံးခဲ့ရတဲ့လူတွေအတွက်ဝမ်းနဲ့အောက်မေ့ခြင်းမှတ်တိုင်စိုက်ထူထားတဲ့နေရာကိုစနေနေ့ကလာရောက်ကာရဝပြုခဲ့ပါတယ်။ကြာသပတေးနေ့ကအကြမ်းဖက်တိုက်ခတ်မှုတွေဂျာမန်လူမျိုး၃ယောက်အသက်ဆုံးရှုံးခဲ့ရပါတယ်။ Also ich glaube es ist jetzt nicht der Tag, an dem man jetzt die Premier Germany mal ကြုံတွေ့ခဲ့ဘူးပါလေ။ Germany ကိုလုံခြုံတဲ့နိုင်ငံလို့မြင်ကြပေမဲ့ပြီးခဲ့တဲ့ Christmas ကဘာလင်မြို့မှာလဲကြောက်စရာကောင်းတဲ့အကြမ်းဖက်မှုတစ်ခုဖြစ်ခဲ့ပါလေ။လုံးဝလုံခြုံမှုမရှိပါဘူး။လူတွေတိကျပါတယ်။ဒါပေမဲ့ဒီလိုတိုက်ခိုက်မှုမျိုးနောက်တစ်ခါမဖြစ်အောင်တားဖို့လုပ်နိုင်တယ်လို့လုပ်ကြမှာပါ။ Spain ရဲ့အနေနဲ့လည်းဒီထက်ပိုဆိုးတဲ့တိုက်ခိုက်မှုတစ်ခုကိုကာကွယ်နိုင်ခဲ့ပါတယ်။အကြမ်းဖက်သမားတွေကဖောက်ခွဲရေးပစ္စည်းတွေနဲ့နေရာလေးငါးခုကိုတိုက်ခိုက်ဖို့ကြံစည်ခဲ့ပါတယ်။ဒါတွေအကင်းနစ်တွေပဲဟာဘာစီလိုနာနဲ့ကမ်ဘရက်ကအကြမ်းဖက်တိုက်ခတ်မှုတွေထဲမှာအီတလီလူမျိုး2ယောက်ဘယ်ဂျီယန်1ယောက်ပေါ်တူဂီ1ယောက်အမေရိကန်1ယောက်နဲ့စပိန်5ယောက်လည်းအသက်ဆုံးရှုံးခဲ့ရပါတယ်အကြမ်းဖက်သမားတွေကဒီမိုကရေစီနိုင်ငံတွေထဲမှာတောင်းယူစိတ်တွေဖြစ်လာအောင်လုပ်နေတယ်ဆိုတာကျွန်တော်တို့သိကြပါတယ်ဒီလိုတိုက်ခတ်မှုမျိုးပြီးခဲ့တဲ့နှစ်ခရစ်မတ်ကဘာလင်မှာလည်းဖြစ်ခဲ့ပါတယ်အခုချိန်မှာတော့တိုက်ခတ်မှုတွေနဲ့ထိခိုက်ဒိဆုံးကြသူတွေနဲ့မိသားစုတွေကိုအကူအညီပေးဖို့ဥရောပတခွင်ပူးပေါင်းဆောင်ရွက်ကြဖို့ဥတီဆောင်ရွက်ရမှာပါဒါပေမဲ့ဆိုးရွားကဒီလိုတတ်တူးရှိတဲ့အကြမ်းဖက်သမားတွေနဲ့ရန်ကိုကာကွယ်ဖို့လုံခြုံမှုမရှိတာပါပဲအခုလက်ရှိအကြမ်းဖက်သမားတယောက်လွတ်မြောက်နေတော့ပဲလို့စပိန်အာဏာပိုင်တွေကပြောထားပါတယ်